ရမောင်နဲ့ထားတို့အတွက်မှတ်တမ်းတင်ရလာအောင်တဥယရနာလေးဖြစ်တဲ့အတွက်မော်ကွန်လို့ပေးချင်တာဟောမရတော့ရမကောင်းပါဘူးဟောထားလေပါထားပေးချင်တဲ့မော်ကွန်ကိုဒုတိယတာယောက်ကြလေးချင်ပါဟုတ်ပြီ။ဒါမှမဟုတ်သူသားကြော်လေးမောင်ပြီးကျန်ရတာဆိုပြီးပြေးနော်။ဒါလေးမှာပါလေ။ဝါ။အာမာပထမရဒုတိယကြီးပြောနေတာလေမောင်ကလေ။ဒီတယောက်တော့မနေ့ခက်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 ရအောင်ယူထားတဲ့ဥစ္စာ။ချက်ဝင်ကလည်းပြောပြထားရတာ။အဲ့တော့ဒီပထမအုပ်ဆုံးတယောက်ကိုပဲထား။မော်ကွန်လို့ပဲပြင်မယ်။နောင်မနောင်မော်ကွန်ပဲပြင်မယ်။နောင်မနောင်။အော်လုပ်ပြီပါ။ဒါမောင်ဆရာကိုပြောမှာပေါ့။အဲ့ခါကျမှထားပြီးကျန်တယ်မော်ကွန်ဆိုနေမယ်ပြီ။နော်။အဲ့ဒါဆိုရင်ဒုတိယကလေးကျမမောင်ပေးချင်တဲ့နယ်ရတာဆိုတာလေးပေးလိုက်ဒီသားလေးကိုတော့မော်ကွန်လို့ပဲပြင်မယ်နောင်မနောင်မော်ကွန်ပဲပြင်မယ်နောင်မနောင်အော်လုပ်ပြီပါထားမောင်အောင်မချစ်ဘူးလားအဲ့ဆိုထားပြန်မင်းမယ်ထားဟောမောင်မချစ်ဘူးလားဟမ်ဟမ်ထားတယ်ထားမောင်ဘလို့ချစ်တယ်ဆိုတာထားအသိဆုံးပါချစ်တယ်ဆိုလိုလိုက်ရမှာပေါ့မောင်ရဲ့မော်ကွန်နော်နိုင်ချစ်ပြီဟောနိုင်ချစ်ပြီပါအာလိမ့်မှပါတယ်နော်မော်ကွန်နော်哦ချစ်လို့တော့လေလူလဲတော့ဟောကဲထားပြီးချင်တာနဲ့ပြီးပါဗျာမောင်ကုန်းလုံးပဲပြီးလိုက်ပါမောင်အဲ့ဒါကြောင့်ချစ်တာမောင်ကချစ်စရာလေးဟုတ်ချစ်အများကြီးအားချစ်မောင်ကုန်းကုန်းမောင不要没来这种没路没压路这种没路没压路没路压路为啥你压路没来比吗没没这些在没都叫无数嗯不仅在这个里我让妈冲地他没数这种不可能的路不可能的路这种心里ตาเหยลีเนี่ยปะเตะพี่จ้ะไม่คันร้อนไหนน้อโหดิไม่คันอ๋อเวทนาเนี่ยมินี่อ่ะไม่คันร้อนไหนน้อลูกอะเย็ดตรงตกลงมวยแล้วพี่อ๋อตกลงมวยแล้วพี่อ่ะฮ่าโหดิเค้าจะน้อยวยแล้วล่ะไม่ว่ายังมาพี่อ่ะยวยแล้วพี่อ่ะจุรမျိုးยังมาพี่อ๋อไอ้เว้ยตอกเด้เออตอกเด้ฮะตอกเด้อะบ่มาวนเลยบูเนี่ยบ่มาบ่มาบ่สิเว้ยล่ะมาปีนเลยมุ้งเลยมะลิอ๋อมาจ่าเลยแกยังบ่สิกูเนี่ยบ่งเนี่ยบ่งมาเลยบ่เอออ๋อบ่งอีเป็ดอ่ะล่ะเนี่ยอุ้มมาเจ้ามาเด้อ่ะตัวเราอีแต่เป็ดบ่เอาแม่เออตอกเด้ดิบะลิกงวายหิมิเฮ้ยมินี่แกตรีอ่ะเรามูลสิทธิ์ดิเปี่ยวบัวเรามูมาไปเผียเปี่ยวบัวเรามูมาว่ะเผียอะลูกตองเนี่ยมาจาเลี้ยโตตรีอ่ะแหละสิทธิ์เปี่ยวมาตองมางาย้อมมาเผียฮะไม่เอาตองมาไม่เอาตองมาไม่เอาตบเรามูว่ะเผียไม่เอาตบเรามูว่ะเผียมาสิเอ้喂，阿姨，爸，
孩子还跟什么土的不起土的死我是太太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 太吴王就开幕片了，啊，老板奈么拉路？好个，下路你要开那路过，就那九寨沟老板没？下路你要过来，就那我们基础的你还是吧？下我不会讲啥。基础啊嘞，基础的项目呀，但没，这介绍我老的苦路都包他背了，老背吧？哎，这可没好嘞，老阿个背嘛吧？但没，第一查了九寨沟了。老伯呀，好个，谁家娃子呀？是啊，我说明是啊，说有他的临摹家嘛，见到老伯伯，你会有他的对，见到技术的对面了嘛？弟弟心里有，不看那路子，见到要不背吧，没事啊，谁家娃？你这说着，见到我来没抓我呀？苏女啊，因为我是我一路开过，你这个都要赚钱的哩，那种他嘞，都不看呐，伊嘞，都怎么样？方便了，哥们呀！不要吧，别。OK， 隔离的话，我一定负责看路边。都被你们搞弄掉了。我别的呀，我别的。哎，都是有面容来给背吧的。哦。OK， 我呀 ，OK， 我叫那喇叭妹，我都来叫那喇叭妹都叫来吧，别，喏。苏敏，啊，一级的警察给我报了冤的话，告你。这些事情不开的都是药这些不必要啊他也不是我的姑姑来了就了不骗不要杨爷进来叫谁家没 OK 谁家没叫多少没顺便多少没我比你这些也不好没那里没路没来无所嗯啊故事不能没来没路来比谁要跟我比我的没我也没那么的比我的这家人没说说到的话那是他的没那么吵谁要跟他的没那么吵可是我们大爷，手可别弄！这是什么宝？小心吧，小心吧，小心吧！谁抢的？啊！大爷，小心点，来，我还没掉过来，没掉过来。大路这路上小心啊！对的。路上小马老瓜，他们，啊，佩佩，大成龙，林啊！先拍拉比，压拍拉比。哪里露你家了？可以。怎么又给咱你家了？哦，这路东西，哪怕没在家耶，特别在天开路，路给啥的苦，可以多哈没。别多哈嘛嘞，怎么着？来开路没有？没有，东西，路给啥说嘞？
ဖေမသွားလို့မရဘူးလားလေရမယ်တမီးရတထေးခိုင်းတာလေအင်းလေဖေမသွားမဖြစ်သွားမယ်ဆိုတော့လေသွားပေါ့ဒါပေမဲ့ပြီးရင်တော့မင်းမြတ်ပြန်လာခဲ့နော်ဟောညာရင်ညတာတော့ဟိုဘက်ချန်ဒေါ်လေးပူကိုဖေခေါ်တာညာအိပ်ပြီးလေနော်ဟုတ်တမီးရမောင်လေးကိုယူဆိုင်ဆက်ချာပါဖေဒီမောင်လေးပြီးစေလားလေလေမာနေနော်ဟုတ်ကဲ့အဲ့ဆိုတမီးတော့ကစားလာဒီကောက်တော့上学不忙吗？阿飞，你留。当这样想的，我真这样想的。今朝也孤独赶路呗，可不啦？可累也孤独赶路呗，受不了呀。这可累了。ကျွန်တော်ပဲမွေးစားမယ်ပထမတယောက်တော့လေအမွေစားအမွေခါမွေးစားခဲ့ပြီပြီကျွန်တော်မိန်းမတော့မသိဘူးဗျာဟာသူ့သားရင်းလို့ပဲထင်းနေတာအဲ့တော့ဒီကလေးကိုအသိစေချင်ဗျာကျွန်တော်နားလည်ပါတယ်ချင်းဒီဒီကိစ္စတွေကိုဒါလေးကိုကျွန်တော်ဖွင့်ပြောမပြောင်းဒါပေမဲ့ဒီကလေးရဲ့စိတ်ထဲမှာသူ့ရဲ့ညီလေးရှိနေတုံးပဲဒီကိစ္စကိုသိတာဆိုလို့ကျွန်တော်ရဲ့ဘုထေကိုပေးသေးရဲ့ဒီ၃ယောက်တည်းသိတဲ့ရွှေဝဇလန်လေးပါဗျာကြည့်ဝတ်ထားတာပဲကောင်းပါလေဟုတ်ပါတယ်ဘသူ့ဦးမှာကျွန်တော်မသိစေချင်ဘူးညာရပါဒါလေအားလုံးစိတ်ချမ်းသာစေချင်လို့ပါကျွန်တော်နားလည်ပါတယ်ကိုဖေသိန်းရဲ့ကျေးဇူးတွေကိုကျွန်တော်ဘယ်တော့မှမမေ့ဘူးညာကျွန်တော်အသက်ရှင်နေသည်ဖြင့်ကျေးဇူးဆက်သွားမှာပါယုံကြည်ပါလေဘောမေအဲ့ဆိုရင်ကျွန်တော်ကလေးကိုခုပဲခေါ်သွားလိုက်တော့မယ်။ဟုတ်ကဲ့ကျွန်တော်ရဲ့ visiting card ဘာကိစ္စပဲရှိရှိဘာအကြောင်းပဲရှိရှိကျွန်တော်စီကိုအချိန်မီဖုန်းဆက်ပါဟုတ်ကဲ့ပါ။ဟိုကျွန်တော်လည်းပင်ဒီယားဘက်ကိုရောက်တိုင်းအမြဲဝင်ပါမယ်ဒါရေရာကပင်းစင်ပြီးလားဟုတ်ကဲ့ဒီလာခဲ့တော့ပစ္စည်းအားလုံးပါပြီလားဟုတ်ကဲ့အားဟဲ့ဒါဘာမှအားမငယ်လက်ဘဝမှာထားတဲ့အတိုင်းပဲဟိုရီကဥုံနဲ့လိုက်ပါလားကဲ။ဟေးမမနေနော်။ဟုတ်ကဲ့ပါပါ။ကြောက်ခွင့်ပြုပါဦး။ဟုတ်ကဲ့ပါ။အခုဆိုရင်မင်းတို့ညီကိုတွေအတူတူနေကွင်းရသွားကြပြီ။လေပါရကွာ။ဒါလွတ်လွတ်လပ်လပ်နေเนา
တောက်ရှာမရှိဘူးဟိုตาဟိုဟိုအဖေလို့ပဲသဘောထားเนาะဟိုအဖေလို့လဲခေါ်ဟုတ်ပြီလားตาနာမည်อ่ะအတာဘာအတာအတာตาဟိုအဖေနာမည်ပြောင်းပြီးမယ်กว่าเนาะစိတ်တလူတဘဝတဲ့အနေနဲ့ကနာမည်ဟောပြောင်းပြီးတော့ဒီဘဝဆောက်ဖို့အတွက်နာမည်ပြောင်းပေးမယ်။ဒါဟုတ်ဒုတိယကလေးကျမမောင်ပေးခြင်းတဲ့နာမည်ရတာဆိုတာလေးပေးလိုက်ဒီသားလေးကိုတော့မော်ကုန်းလို့ပဲပေးမယ်။နော်မောင်နော်မော်ကုန်းပဲပေးမယ်နော်။ဘေးရတာလို့နာမည်ပေးမယ်။သားနာမည်ရတာမှတ်ထားနော်။ရတာမရ။နေပါလေသား။လလလနေသားကြီးညောပြီနားဝတ်စားရပါလေချွတ်လို့ရတယ်လဲလို့ရတယ်နော်တာပစ္စည်းဖယ်လိုက်ဒီမှာမချိုးမချိုးတော့ကိုချထားတယ်ဘယ်ဟုတ်မချိုးတော့ကိုနေခေါ်ဩတာဖယ်ထားလိုက်ပါဒီမှာတောင်းတော့လို့ရတယ်ဒါမချိုးဩတာပစ္စည်းဘယ်သူမှမယူဘူးရေဒီယိုချထားတယ်ဒါမချိုးမချိုးကဲဖယ်လိုက်ပါမချိုးဘယ်ဟုတ်မချိုးဘာဖြစ်လို့လဲသားကြီးတတိရေဒီယိုကဘယ်သူရေဒီယိုမလို့လဲအဖေရေဒီယိုဒါအဖေရဲ့ရေဒီယိုထားလေလေသားဟုတ်ဟဲ့ဟုတ်ဟဲ့အဖေပြန်ရောက်နေပြီလားတော့တွားကြည့်အခုအချိန်ရောပြန်မလာသေးဘူးပြောတော့ဖြင့်တရက်နှစ်ရက်မမဘာဖြစ်နေရလဲအဖေပေါ့ပြောတော့ဖြင့်တရက်နှစ်ရက်တပတ်တောင်ရှိနေခုအချိန်ရောပြန်မလာသေးဘူးဟောမမရေးပြန်လာမှာပေါ့အဲ့တော့ထ ිය အောင်ကြာနေရလမ်းမတစ်ခုခုများဖြစ်နေလားမသိဘူးเนาะမောင်ရေနော်အာမရေဖေဖေဘာမှဖြစ်ပါဘူးတာပိုက်စာနေပြီနေစစောကနေအเจ้าမတော်ဘူးနေစားလာအခုပြန်စားပြန်နေလာနေပိုက်ကလွန်လွန်လွန်ပါရဲ့အဲ့ဒါအเจ้าနေအခုအရင်ရောက်နေပြီလေဒါလမ်းမဆော့ထားတော့ပိုက်စာလာပေါ့ဟင်းမင်းရောဒုက္ခပါပဲနော်အေးအဆွေငါထားတာတစ်ခုလုပ်ပြီဟာတွတ်မယ်ကျွန်တော်မြေကြီးနောက်မှာမြေကြီးဝယ်ပြီးတော့ဟိုတယ်ထပ်ဆောက်ခြင်းလေကျွန်တော်လုံငါကိုချဲ့ခြင်းလေကဲဘလူသဘောရတယ်ကောင်းပါလေကိုကောင်းမြတ်ဘက်ကတေးကြတယ်ဆိုရင်တော့ကျွန်တော်စုံစမ်းပေးပါမယ်အာတေးကြတယ်ဗျာအခမဲ့စုံစမ်းလိုက်တေးကြတယ်တကယ်တေးကြပြီဆိုရင်တော့ဗျာကျွန်တော်လူကိုယ်တိုင်သွားကြည့်တာပိုကောင်းမယ်နဲ့ထင်တယ်အေးဟဲ့ပြောတာလေမှန်တယ်ဗျာလူကိုယ်တိုင်သွားကြည့်ပြီးစုံဖြတ်တာတော့ပိုကောင်းတယ်နော်ဒါမှမြေကြီးပါလေဘယ်လောက်ကျေတယ်ပါညာကြည့်လို့ရတော့အဲ့တော့ဘယ်နေသွားကြည့်မလဲ။ဟောကိုကောင်းမြတ်မနေ့ကဆိုဆင်ပြေမလား။မနေ့ဖြစ်မနေ့ဖြစ်မလား။မနေ့ရောပါရှိတယ်။ဖြစ်မလား။ဘာမှရောရှိခွာ။သွားကြည့်လေတရားနေပြီဟုတ်တယ်မလား။ဟုတ်တော့ပေါ့။တရားနေ။သွားပါဗျာ။နေ့ပြန်သွားမယ်။ကောင်းပြီလေ။ကျွန်တော်ဒီကပြန်လာနေတဲ့အဲ့ဒီဘက်ကလူတွေစီကိုဆက်သွက်ထားနေတော့မယ်နော်။ကောင်းတယ်ဗျာဆက်သွက်လိုက်။ဒါစား။ကိုကောင်းမြတ်ကလေးရအဟိုဒါပဲခရောင်းတိတိခရောင်းပြောပြမယ်ဒါကျွန်တော်မွေးစားထားတာဗျာကျွန်တော်ရဲ့သားပဲဆိုတော့နာမည်ကရတာတဲ့ဟဲ့ဒါဒေဒီရဲ့မိတ်ဆွေဦးမြင့်အောင်နဲ့အမှတ်တာနော်ကလေးချစ်စရာလေးကဲဒါစားဒါတော့မောင်ဟန်ကူပဲရောက်နေလဲမောင်မလို့ဗျာမြေကြီးနောက်ကိုဆက်သွားမှာဆိုတော့ရန်ကုန်မောင်ပြန်မလာနိုင်သေးဘူးဟာမြစ်ချင်းနာကိုဘာကိစ္စလဲမောင်မြစ်ချင်းနာကိုဟိုတယ်စောင့်မယ်မြေကိစ္စဆက်သွားမလို့ဩမမဟိုကိုစုံမြင့်ကိုနေပစ္စည်းပုတ်ခိုင်းတဲ့ကိစ္စအဆင်ပြေလားအဆင်ပြေပါတယ်ကိုစုံမြင့်တော်သူတမိနေမကောင်းလို့ဆိုပြီးတော့ချက်ချင်းပြန်သွားတယ်တော့ထားပုတ်ခိုင်းတဲ့ပစ္စည်းကိစ္စသိချင်သူ့ကိုခေါ်ပြီးတော့မေးကြည့်လိုက်တော့လားဩဟုတ်ပြီဟုတ်ပြီမောင်ဒါပဲနော်ကစုံမြေရန်ကုန်ပြန်ရောက်နေပြီဆိုဖေရတဲ့ခုအချီကိုပြန်မြောက်ပြီဘာဖြစ်လို့လဲတည့်ရနေကြတယ်အဖေဟာမမအဖေရလာပြီအဖေအဖေဖေလည်းရလာပြီသူကလည်းကြည့်ရင်အညောင်းလေးဆိုင်ရပေါ့ကွာ
ကောင်းမောင်းတော့ကျွန်တော်နေဝညောင်းလာပြီပါဟာသာဘာဖြစ်လဲဟမ်နေမကောင်းလားကောင်းပါလေရောချမ်းလို့လားဒါဆိုလို့ရှိရင်ခဏအပါလာပတ်ထားလိုက်နော်အေးဒါပတ်ထားတော့အချောင်းပေါ်ပါတော့ပြန်ရအောင်မှာဆိုတော့ငါနင့်ကို300ခိုင်လုံးရှော့ပေးမယ်ဒီထက်ပိုပြီးတော့မရှော့နိုင်တော့ဘူးเนาะငါတွေ့လဲချမ်းရအောင်မယ်ဩထားရေဒီပြိုကြီးတွေလဲထားပါအောင်ဟုတ်ပါရဲ့စီဝါရှာကောင်းပြီမင်းသားလိုချောတဲ့ယောက်ျားရေခတ်ချောချောသားလေးရဲ့ပိုင်ဆိုင်ထားတဲ့နေရငါတို့လိုကိုယ့်ဘာကိုရှာဖွေစားတောက်နေတဲ့ပြိုကြီးတွေတွေလဲချမ်းမအောင်ဟဲ့ဒါတော့နင်တို့မစွန်တာလေစွန်အောင်စူးစမ်းပေါ့ဒါမြပါခတ်တာမှလို့တို့တို့ကြတော့ခတ်တယ်ဟာဟုတ်ပါငါတို့ကတော့နတ်မိုးလင်းလာလို့ရှင်ပစ္စည်းရောင်းကပစံလေးလိုက်ကောင်းကအကျွေးလေးလိုက်သိမ်းရတယ်အဲ့ကိစ္စကိုလုပ်ဖို့အချိန်တော့မရဘူးဒါမဲ့လွယ်တဲ့လူတွေအတွက်ကြတော့လဲလွယ်တာပဲငါဖောက်တယ်ကောင်မလေးဆိုရင်လေခုဘဲကြီးတစ်ပိနဲ့တွေ့ပြီးပစ္စည်းတွေထပ်မလို့ထားစီကအခုလာထပ်ယူရတာလေထားရဲ့အဲ့ဘဲကြီးကထားမျိုးသားတော့တော့ရှင်ပဲခတ်ချောချောပဲထားမင်းယောက်ျားနေထွက်နေတာဆိုတော့သူများတော့ပါသွားဦးမယ်နော်တတိချောင်းငါနဲ့ကိုတတိပေးတာစုပ်ပြောနေတယ်ဒီကဟာစားရာနောက်လိုက်တာပါနေအောင်လည်းဖြစ်သွားရည်လားမျက်နှာယူမောင်လည်းသူတို့ပြောတဲ့တထေးလိုမဖြစ်ပါစေနဲ့ဟယ်လိုရှင်ကျွန်မပုတ်ခိုင်းလိုက်တဲ့ပစ္စည်းတွေရောက်မလားဟုတ်လားဟာပြောလေမောင်ကိုစုံမြင့်ပစ္စည်းပုတ်ခိုင်းတဲ့ကိစ္စမောင်တိချမပုတ်ခိုင်းဘူးလားမောင်ဘာတွေလုပ်နေလဲထားပြောသလိုကိုစုံမြင့်ကိုပုတ်ခိုင်းမလို့ပဲရန်ကုန်မှာကြံခဲ့တဲ့သူသမီးကသူ့လိုတုတ်ခွေးဖြစ်တော့အရေးပေါ်ရန်ကုန်ပြန်လို့ဖြစ်ရောအေးအဲ့ဒါနဲ့ကိုစုံမြင့်ရဲ့တပည့်ကိုအောင်ကြီးကိုမနေ့ကပဲပုတ်ခိုင်းလိုက်ပြီလေဟာကိုအောင်ကြီးဟုတ်ချန်ဆောင်ကိုအောင်ကြီးကိုပြောတာလားဟုတ်တယ်လေထားရဲ့ကိုစုံမြင့်တပည့်အောင်ကြီးလေဟိုသူကညှိုးကြည့်ရပါလေတစ္ဆာလည်းရှိပါလေမောင်တို့ဘာပဲခိုင်းနေအမယုံရှိအကုန်လုံးလုပ်ပေးတာပဲမာကိုအောင်ကြီးကြောင့်စာဖွဲ့မနေနဲ့တော့ဟောထားလေကွာကိုစိုးမြင့်ကမောင်ကိုတိုင်ပင်ပြီးမှလုပ်တာပါမောင်လည်းသဘောတူပြီးတော့ခွင့်ပြုလိုက်တယ်အမနေ့ကပုတ်ခိုင်းလိုက်ပြီလေထားရဘာဖြစ်လို့လဲဘာဖြစ်ရမလဲမောင်အခုပြဿနာတက်နေပြီလေဟိုနေ့တွေကပုတ်ခိုင်းတဲ့ပစ္စည်းကအခုမနေ့ဆိုရောက်တဲ့နေပြီလေဒီမနေ့ထိရောက်မလာအောင်ဆိုတော့ကုန်တွေကမူဆယ်ကနေပြီးတရုတ်ပြူပြန်သွားပြီဟာဘွယ်လက်တွေကတရုတ်ပြူပြန်သွားပြီဟုတ်တယ်အခုမူဆိုင်ကကုံတွေကထားကိုဆင်ရန်ချပေးထားတာလေလုံးလုံးစင်ပါလေထားကလေဂရိမတီးဘူးလို့ပြောခံလိုက်ရပြီထားတစ်ခါလေလက်ကြကုံမီမောင်ရဲ့အချောင်းဝင်လောကမှာဂရိတလုံးဆိုတာတော်ပြီတော်ပြီမောင်ရဲ့မောင်ဆန်လန်းသာပြတ်ရှင်းခဲ့တော့ဒါပဲဟယ်လိုထားထားဟယ်လိုထားဟာဖြတ်သနာကွာဘလို့ဖြစ်တာလေဒီချောပုတ်ခိုင်းတာဟာဘယ်လဲဟာမော်လာဟာငါခွေးလို့ဟာနေငါမမိတယ်နေမဲ့လို့မရဘူးမမညစ်တာကွာဟာငါဘာညစ်လို့လဲဟာဒုက္ခပဲအဲ့ဒါကြိုင်တော့လောက်ရမှာနော်ဆိုင်မီလားဆိုင်မီဝဲ
two, three, like me. Kamiao, jauh pun kau ni lebih sini, babi ku. Jono, tamiat takkan siapa? Ba? Tamiat takkan ni? Hodis ya, tamiat takkan. Adik kau sah, nau siapa buat logo ni? Jono mana bau siapa? Nyale mana bau? Adik kau tamiat takkan. Jono tetelu nyale mana bau siapa? Mi, nyale mana aja. Wah, nau nasi. One, two, three. Maya, apa tu le? Kami ada jual jenau cium dia cakap pizza mah. Jual bukan ni lagi sih. Babi kau le, dia. Dua buah sih. Siapa bukan ni sih? Jenau dua buah sih. Zaman jenau si dua le sakit, lupa orang berdavi. Siapa bukan ni lagi sih? Ule lupa. Jono le jangan jadi target. Jono kan kalau macam itu dia ni apa yang ada siapa? Kami apa jual pun ni, rona rona kau ni. Ayah rona rona kau ni, ni mah? Ani biasi dia, cakap biasi dia mau bu, cakap mai mah biasi dia. Aku di dia tanah jauh, cakap mai mah terlalu tega cari ni. Ni mah kau ni, kami aku cakap, lu yang usah biar tambah tara. Ngadi mah, ngadi mah. ไปยากกว่าเลยเนาะเราจะต่อสู้ตีเนาะเราเล่นมาบาดเจ็บหรือเปล่าเฮ้ยอู้เพ่อมาเล่นมาได้อุ้ยเพ่อมาเล่นมาได้เพ่อมาทุบมาได้อุ้ยทำไมต้องมาอุ้ยไม่ต้องมาเนี่ยกวนจีโจสีมาเล่าเล่าได้สิเจ้าเนี่ยเดียวติดสาชิมูโยจีมูได้ไปเล่าเล่าได้เจ้าก็เลยเอาไปทำโอจ้าเจ้าก็โยจีมูตามูทาร์เรตุ จะมูทาร์เรตุขมิ้นเดสามเอเรตุขมิ้นเจสุติเอาน้ำเลเรตุเจสุกันเรตุจะพานิบุษยาจะนรกบัวลูราเซียเซจักรุเซียบุษยาฮะฮะตัวเราพิโอกาวเนี่ยยังกาวเนี่ยมูยาเลติกาว ฐานเนี่ยเป็นขมิ้นลูกซานี่ล่ะจะคุ้มมาตีเลยยานขมิ้นอาบออกมาจะตีเราเก่าหน่อยขมิ้นเราเก่าหน่อยจะจีสุสาวเจ้าได้ล่ะเท่าขมิ้นอ่ะคุ้มเอาอยู่เลยเราเยอะเลยที่กี่สามาขมิ้นอ่ะมือพูดไปเท่าช้าเลยเราอยากเลยเลยเรื่องนี้นะเจ้าขมิ้นตัดตาตัวเลยอุ้ยแต่ไม่ได้มาไหมพี่อาจจะดูการในลูกพ่อป่าวอุ้ยพี่อาลูกเก่ามาอุ้ย เจ้าเชื่อตรงไหนเจ้าเจ้าป่าวิ่งเจ้ามาไม่ยอมจีเรื่องเจ้าสามสี่เดือนท้าไอ้ลูกเรนเนี่ยเจ้าไปต่อมาเราเตรียมไม่ลงกูขมิ้นเอาเจ้าเราเท่าไรบีขมิ้นเอาเจ้าเราเท่าไรบีต้องลากาเจ้าเท่าไปไรบีเจสุกันเนี่ยดูสิเจ้าก็เตะมือหน้าเนี่ยเราขมิ้นยังไม่มาถ้าเตะมาจีไม่ถ้า ฉันอาจจะคุ้นชิโลฮัลโหลฮัลโหลเพื่อนแน่แต่ที่พับยาตนาพี่จ๋าเลยเฮ้ยแต่ไม่เอากระเป๋าบ้านเนาะแต่ไม่ตีฉันหรอกมี
ဖေတမီးမပြောပြချင်ဦးမလားတမီးအဲ့ပြဿနာကိုမသိရလို့ရှင်တမီးဒီညာအဲ့ပြောမှာမဟုတ်ဘူးဖေရဲ့တမီးကိုပြောပြပါနော်ဖေနော်ဟေးလေးနော်အဖေနဲ့တထေးအပေးယူတစ်ခုရှိကြရတဲ့တူတယ်တမီးကြားလိုက်တာတော့လေတထေးကအဖေစီကနေပြီးတော့ပြန်ပေးပြန်ပေးလို့ပြောနေတာအဲ့ဒါအဖေတထေးစီကဘာယူထားလို့လဲမီးလေးကนี่ตรงชาชิบล่ะหึคลีอ่ะคลีหนูมะนี่ตั้วณภัณฑ์ดีชาเนี่ยนั้นอ๋อเปี้ยงหมดด้วยปิสิริกงตั้วไปนี่ต้องถับนี่ข้าวป้ามามีนี่อ๋ออภิเนี่ยตะทีปยัตนาตะคุกๆรอชื่ออ่ะเลยมั้ยดีชาเลยล่ะปยัตนาจี้อยู่ชื่อเลยပြဿနာမကြီးဘူးဆိုလို့ရှိရင်တထေးကအဖေစီကနေဘာမှပြန်တောင်းစရာအကြောင်းမရှိဘူး။ငါတီးတလောက်ကတော့ဘာမှမရှိပါဘူး။အဲ့ပြဿနာငါတည့်အောင်ကြောင်းစမ်းမယ်။ဖေမပြောပြရင်နေပေါ့။သူဘာသာတမီတည့်အောင်စူးစမ်းမှာ是寫嘛呗送出來哦我要叫這個禮物沒紮不扣來啊沒紮不扣來啊好的啦哎路子剛沒有累累累沒飄完呢過啊累的過搞著了毛睡遍打沒事現在可以看到看到出來了ပြီးတော့လည်းအရွယ်ရောက်သကလေးတယောက်ကိုခေါ်ပြီးတော့အိမ်ပြန်ရောက်လာတယ်။အဲ့ဒီကျေးဇူးရှင်ဆိုတဲ့လူအကြောင်းရှင်တခွန်းတပါးသားများစကားဆက်ပြီးတော့မပြောခဲ့ဘူး။အခုကြမှာမိုးချရွှေကိုလိုပေါ်လာပြီးငါကမွေးစားမယ်ဆိုတော့ဟောထောက်အယူသားဆုံးပြောတာပါကွာ။ဟောမောင်ယုံပေးပါထားတယ်။ဘာဝင်ရောက်မှလဲ။ဘာဝင်ရောက်မှလဲ။ကျမအယောင်းဝယ်အတွက်ရှင်ကသိန်းဆယ်ချီတဲ့ကြောက်စိမ့်နေကိုလူကြောင်နဲ့ပို့ခိုင်းလိုက်တယ်။ရှင်ကကျမပို့ခိုင်းတဲ့လူနဲ့မပို့ဘဲနဲ့ရှင်တခြားတယောက်ကိုပို့ခိုင်းတယ်ပြီးတော့မှပြဿနာဖြစ်လို့ဆုံးရှုံးมาတယ်ဆိုပြီးရှင်ပြောတယ်လေဟမ်မဟုတ်ဘူးထားရမောင်ရှင်ရှင်းရှင်းလေးပဲရှင်းရှင်းလေးပဲရှင်အဲ့ဒီငွေတွေကိုမရင်ငယ်မကိုရှင်ရော်ကြီးဖြစ်ဖြစ်ထောက်ပံ့ကြီးဖြစ်ဖြစ်ပေးခဲ့တယ်ပြီးတော့မှသူနဲ့ဖောက်ပြန်ပြီးရတဲ့ခလေးကိုချမ်းချမ်းသာသာနေရအောင်ဆိုပြီးဒီကိုခေါ်လာတယ်ကျမရှင်ကတော့ကောက်ချက်ချတာအဲ့ဒါအမှန်နေပဲမလားမဟုတ်ဘူးထားရမဟုတ်ဘူးကွာဒုက္ခပါလေအမေဝတ်တုံရေးပါလားကွာဒီမှာထားအောင်ပြောရှင်းရှင်းလေးဒီကလေးအဖေကမောင်တို့ရဲ့ကျေးဇူးရှင်သူ့ဘေးဆုံးသွားတော့ကလေးအကူရမဲ့နေအဲ့မွေးစားဖို့ခေါ်လာတယ်ကွာဘာလို့ရှုပ်ထွေးအောင်ပြောနေတာလဲမောင်တို့ရဲ့ကျေးဇူးရှင်ဟုတ်လားဟုတ်တယ်မင်းစားပါအဲ့ဒီကျေးဇူးရှင်ဆိုတာဘသူလဲဟမ်ဘာရင်းများဘလောက်တောင်များကျေးဇူးတွေရှိကြလို့သူ့ကလေးကိုမွေးစားဖို့ဒီဖြစ်နေရတာလဲကဲအဲ့ဒီကျေးဇူးရှင်ဆိုတဲ့လူအကြောင်းကျမယုံကြည်နိုင်လားအောင်ရှင်ရှင်းပြနိုင်ရင်ကျမလက်ခံပေးမယ်ไอ้ชิโลเว้ยไอ้คลิโอจะมามวยซ้ําแม้
မောင်ကုန်းတွေ့လဲဖို့ရတာပေါ့ကြပြောအဲ့ဒီကျေးဇူးရှင်စာဘသူလဲဘယ်ကလဲပါရမကျေးဇူးရှိနေတာလဲမောင်ဘလို့ရှင်းပြအောင်လေထားရင်သူတို့အဖေကမောင်တို့ဘဝကိုကယ်တင်ခဲ့တဲ့သူလေရှင်မပြောနိုင်တော့ဘူးမလားရှင်ကျမကိုလိမ့်နေကျမဘာမှညာခဲ့တယ်မောင်မညာပါဘူးထားရင်မောင်အမှန်ပြောတာပါထောက်မောင်မလိမ့်ပါဘူးရှင်မရှင်မရှင်ရှင်မရင်ရင်နဲ့ရလာတဲ့ကလေးကိုမဟုတ်ပါဘူးကျမဒီအိမ်မှာမမွေးနိုင်ဘူးထားလည်းမထားနိုင်ဘူးပါမသွေးမတော်ตาမဆက်အမတ်တစားလို့ရောက်လာတဲ့ကလေးမျိုးကျမလက်မခံဘူးမထားနိုင်ဘူးဟာထားရင်မမားနေဘူးကွာမားနေအဲ့တခုမှမဟုတ်ဘူးဘာလို့လဲတော့အတွေ့တိတ်နေရပါလဲရှင်ကိုရုပ်ကြည့်ခဲ့တဲ့နေ့ရက်တည်းကိုရှင်ကတော့မရေငယ်မနဲ့ပျော်ပါပြီကျမကိုလောင်းနေရှိနေမှာပေါ့ဟုတ်ပါဟာအဲ့လိုမပြောရနဲ့ကွာမောင်ပြောတာကိုယုံပါသားပေါ်မှာအောင်ပေတော့မှတစ္ဆာမမဲ့ဘူးတစ္ဆာမဖောက်ပါဘူးသားရေကျမသားမထင်နဲ့ဘယ်မောင်ရှိကြလို့ရစားမရှိကြတာကိုမှမချုံဘယ်သားမပြောနဲ့တော်တော်မကြိုက်ဘူးသူ့ကြောင့်ဒေဒီနဲ့မှမင်းနဲ့ရင်ပြရတာသူ့ထောက်သွားခိုင်းနေတာသူ့ထောက်သွားခိုင်းနေတာအခုကျမမေးနေလေလင်းမချမ်းဘာလို့အချင်းကြီးပြောင်းလာတာလဲလို့ဟလာဟိုလေအတားရအချင်းဒီလေးအဲ့တော့အကြီးဆိုတာအငယ်ကိုအငယ်တန်းညားတယ်ခွင့်တော့ငါတာမွေးနေလို့ဆိုရင်ဘာလို့ရုပ်ထားရတာလဲဟမ်